မြန်မာဘာပရိသတ်ကြည့်တို့ဒီကနေ့မှာတော့2029ကထွက်ရှိထားခဲ့တဲ့အက်ရှင်စက်ကားလေးကိုတင်ဆက်ပေးသွားလိုပါりစက်ကားလေးအစမစင်တော့ဒေးဗစ်ကူယာဘက်နဲ့သူ့ရဲ့สนีအလေးဘ်တို့ဟာအိယာကနေ노ထလာခဲ့ပါတယ်အလေးဘ်ကပင်လေအနားမှာလမ်းရှောင်ရင်းနဲ့သူတို့ရဲ့ကလေးဝရင်းနေနေတာကိုမြင်ခဲ့ရပြီးကဲတင်ဖို့အတွက်စူးစမ်းပြမဲ့လေဖန်ချက်အကြီးအောက်မှာပိတ်မိနေခဲ့တယ်လို့အိမ့်မဲ့မဲ့ခဲ့တဲ့အကြောင်းပြောပြပါတယ်ဒေးဗစ်ကတော့သူမကိုအိမ့်မဲ့ပဲဖြစ်တဲ့အချိန်ပြန်လဲပြောလိုက်ပါတယ် သူတို့ရဲ့ကလေးဝေဖြစ်တဲ့ KC နဲ့ဒိုင်နာမတို့ဝင်လာခဲ့ပြီးတော့အဲလီယက်အမဖေဗီနဲ့သမီဂျက်စမင်းတို့လာတော့မှဖြစ်တဲ့အတွက်သူတို့ကိုအေးရထဲကနေထွက်ခိုင်းခဲ့ပါလိမ့်။ဒေးဗစ်ကသူ့ရဲ့ကားကိုတော့မှအလုတ်သွားမလုတ်ခင်သူ့ရဲ့မိသားစုနဲ့အတူမင်းဆက်စားပါလိမ့်။သူကအဲ့ဒီနေရာမှာပါတီပွဲနဲ့စေးလိတ်တွေစေးဝေကိုအတုံးပြုတ်တဲ့အတွက်ဝင်ထန်းတဲ့ကိုရိုက်နှက်ဆုံးမပါလိမ့်။ဒေးဗစ်ရဲ့လက်တွဲဖော်ခရစ်ပါရောက်ရှိလာခဲ့ပြီးတော့သူ့ရဲ့တထေးလိုမက်ကိုစာငွေပေးချိန်မဲ့ဗီတာကိုစောင့်နေကြတာဖြစ်ပါလိမ့်။ ဒေးဗစ်ရဲ့ခရစ်ပါတို့ကဒီဒေတာမှာအကြီးဆုံးလူဆိုးကိုင်းဖြစ်တဲ့ဝစ်ဆက်အတွက်အခွန်ကောက်ပေးသူတွေဖြစ်ပြီးတော့ သူတို့ကမုရဲဆေး वा ပြည့်တစာဝေကနေတဆင့်တခြားကိုင်းတွေကရာဒဝေကိုကြားဖြတ်ကောက်ခံကြပါလိမ့်။ကျန်းတက်တဲ့အမှုအရာတွေကြောင်းလူတီများတဲ့ခရပါကဗီတာကိုချိန်ချောက်ပေးမိလေဗီတာကသူတို့ကိုပြေးလိုက်ပါလိမ့်။အဲ့ဒီနောက်သူတို့ကဗီတာရဲ့ပီရှင်မှုကိုအတီးပြုတ်ဖို့ဒေးဗစ်ရဲ့ဦးလေးလူးဝစ်စီကိုတွားကြပါလိမ့်။ဒေးဗစ်နဲ့ခရပါတို့ကသူတို့တနေ့တာအတွက်တခြားကိုင်းတွေစီဆက်သွာနေခဲ့ပြီးသူတို့လူတယောက်ကပြက်နာတစ်ခုဖြည့်ရှင်ပေးဖို့ခေါ်ပါလိမ့်။ တွေးအဖွဲဝင်တယောက်ကိုသူတို့လူရဲ့မိန်ကလေးနဲ့အိတ်လိုဆိုပြီးဒက်စခန့်အဖြစ်ဖမ်းခေါ်ထားပါရီဒေးဗစ်ကတွေးအဖွဲနဲ့ရန်ရိုးမရှိတာကြောင့်အကြီးတန်းတော်ဝေးမဖြစ်ခင်လွတ်ပြေးလိုက်ဖို့ကြော်ပါရီသူကလွတ်လိုက်ပြီးကနောက်တစုံတစ်ခုလှုပ်ဖို့ကြိုးစားတဲ့လူကိုစတင်ရိုက်နှက်ခဲ့ပါရီဒေးဗစ်ကတွေးအဖွဲစီငြင်းချင်ချင်ပြန်ပုတ်ပြေးလိုက်ပြီးတော့သူတို့ရဲ့ခေါင်းဆောင်ဘုန်းနဲ့စကားပြောရင်းနဲ့သူတို့ကိုင်းရဲ့အချားမှအချင်းချင်းလေးလေးစားဆစ်ဆန်ကြဖို့ပြော်ပါရီ အဲ့ဒီနောက်ဒေးဗစ်စီကိုအဲလက်ကဖုန်းခေါ်ခဲ့ပြီးဂျက်စမင်းကဒူမရဲ့မွေးနေ့အတွက်လှူချင်နေခဲ့တဲ့ဝတ်စုံဟာတခြားမင်းကလေးတစ်ယောက်ယူထားပီးတာဖြစ်နေတဲ့အခြေအနေကိုဖြေရှင်းပေးဖို့ကြိုးပမ်းပါတယ်။ဒေးဗစ်ကလည်းဆိုင်းကိုတွားလိုက်ပြီးတော့ပြဿနာကိုချက်ချင်းဖြေရှင်းပြေးလိုက်ပါတယ်။အဲ့ဒီနေ့ညကဒေးဗစ်အင်ကိုပြန်ရောက်တဲ့အခါမှာတော့အဲလက်ဟာလိုမက်စီကပိုက်ဆံတီးကိုရေးတွက်ကြည့်တာ90 grand လောက်ရှိတယ်လို့ပြောလိုက်ပါတယ်။ David နဲ့ Krimper တို့က Vita ကိုတွန်းလိုက်ပြီးချင်းချောင်းလိုက်တဲ့အခါမှာတော့ Vita ကသူ့ရဲ့သမီစီမှာတွေးကင်စာရှိနေခဲ့တာကြောင့်ငွေအနေငယ်အလွဲတုံးစာလုတ်ခခဲ့တဲ့အချိန်ဝန်ခံခဲ့ပါရီ Vita တက်တဲ့ပြပြီးကနောက် David ကသူ့ကိုယ်ရိုင်းမိသားစုကိုတစ်ဆာရှိတဲ့လူတစ်ယောက်ဖြစ်တဲ့အတွက် Vita ကိုအတက်ရှင်ခွင့်ပြီးခဲ့ပြီးတော့ပိုက်ဆံတွေဘယ်မှာရှိတာလဲဆိုတာကိုပြောပြလို့ဒူနေ Krimper တို့ကယူသွားခဲ့ပါရီ အဲ့ဒီနောက်ဝီနွန်ဆိုတဲ့ကန်စတာတယောက်စီမှာနေရာက ራም ရှိတဲ့ဆိုရဆာရလာခဲ့ပါတယ်။သူတို့အကောက်ဖို့တွားလိုက်တဲ့အခါမှာတော့ဝီဆက်ရဲ့ပြိုင်ဖက်ဖြစ်တဲ့ကိုနီဟိုနဲ့တွေ့ခဲ့ပါတယ်။ကိုနီဟိုကဝီနွန်ဟာသူ့အတွက်အလုအလုနေတာဖြစ်တဲ့အတွက်ပိုက်ဆံတွေကလည်းသူ့စီကိုပဲရောက်မှာလို့ပြောလိုက်ပါတယ်။ဒီဘက်ကထိုင်လိုက်ပြီးတော့အခုဘက်သူနဲ့လာရှုံနေတဲ့လဲဆိုတော့ကိုမတိဘူးလားလို့ပြောလိုက်ပြီးပေမဲ့ကိုနီဟိုကလူဝက်ကိုမကြောက်တာမို့ ဒါပေမဲ့ခရပါကိုလက်ဗလာနဲ့ပဲထွက်သွားခိုင်းလိုက်ပါလိမ့်။သူတို့ကလည်းလူဝစ်စီ追ပြီးတော့အကြောင်းကြားလိုက်ပါလိမ့်။ဘလွေကကိုနီဟိုနဲ့ဝီဆပ်ကပြိုင်ဖက်တွေဖြစ်ပေမဲ့မကြာသေးခင်အထိမက္ဆီကိုမှာလန်ဘီအချမ်းဖက်သမားတွေအဖြစ်အမည်နာမည်ကြော်ကြခဲ့ပါလိမ့်။ဒါဝိမဲ့သူ့ကိုဖေရှားဖို့အတွက်ဒီအတိုင်းတပ်ပစ်ချင်တဲ့ခရပါရဲ့စန်တာနဲ့ဆန့်ကျင်ဖက်လူဝီက94နှစ်အတွင်းမဲထည့်ဖို့လူတဲလို့ပြောခဲ့ပါလိမ့်။ အဲ့ရမွေးခင်မှဆိုတော့ဒေးဗစ်ကသူ့အပေါ်ဘလို့မြင်ခက်တာလဲလို့အဲလိဖ်ကိုမေးကြည့်လိုက်တဲ့အခါမှာတော့သူက"သင်မမရှုပ်တဲ့လူစွာကိုတိပိမိပေမဲ့သူ့ကိုချစ်မိသွားခဲ့ပြီးအရက်ဆွဲနေတဲ့ပါကင်ကိုတတ်စီရှင်းပေးမယ်"သူကသတိရှိလာပြီးတော့"တို့အခုရထားတဲ့ဘဝကိုပို့ပြီးတော့သဘောကျတယ်"လို့ပြောပါရင်နောက်တနေ့မှဆိုတော့ဒေးဗစ်ကမိမိကိုကိုမိမိခုခံကာကွယ်ရေးတင်းတန်းကိုတွွာတာတွေ့နေရပါလိ။အဲ့ဒီနောက်ကိုရာဗက်ဂျက်အိမ်မှာဂျက်စမီးရမွေးနေပွဲကျင်းပနေတော့လူဝိတ်ကကိုနီဟိုးနဲ့တွေ့ဖို့ထွက်သွားပါလိ။ဒေးဗစ်ရဲ့ညီမဖြစ်တဲ့ဒေးလီယာက သူရဲ့အဖေနဲ့စကားပြောပြီးပြီလားလို့မေးလိုက်တဲ့အခါမှာတော့ဒေးဗစ်ကသူတို့အချင်းချင်းစကားမှပြောရှင်ဘူးလို့ပြောလိုက်ပါရီဒေးဗစ်နဲ့အဲလိတို့ကပြပြန်အောင်ကိုနီဟိုးရဲ့ရီစာကော့တာကဒေးဗစ်နဲ့ခရပါစီကိုလာခဲပြီးတော့သူတို့ကိုကိုနီဟိုးနဲ့တွေးဖို့တွားခိုင်းပါရီသူတို့ကိုနီဟိုးရှိတဲ့ကလပ်ကိုတွားလိုက်တဲ့အခါမှာတော့လူဝရဲ့ခေါင်းနဲ့လက်တွေထဲ့ထားတဲ့တေတတာတစ်ခုကိုသူတို့ကလက်ဆောင်ပေးပါရီအဲ့ဒါကိုမက်လုံးလုပ်ပြီးတော့သူတို့ကိုသူ့အတွက်အလုတ်လုပ်ပြီးခိုင်းပါရီဒါပေမဲ့ဒေးဗစ်နဲ့ခရပါတို့ကတိတ်တဆိတ်ထွက်လာခဲ့ကြပါရီသူတို့ကကားကိုယ်တော်မှာကိုနီ ကိုယ you know, ်ကိုတက်ဖို့အတွက်အစီအစဉ်ကိုဆွေးနွေးနေကြပြီးဒေးဗစ်ကသူ့ကိုတိုက်ရိုက်တွားထ í တာကောင်းမယ်လို့မထင်ပါဘူးကော့ပတာ ਨੇ ကိုနီဟိုးရလူတချို့ကသူတို့အနေအထားကိုဆပစ်ပြီးတော့သူတို့လူတချို့ကိုပစ်တက်လိုက်ပါတယ်အဲ့ဒီနောက်ကော့ပတာကဘုန်းနဲ့ပစ်လိုက်ပါတယ်အဲ့ဒီနေရာမှာခရပါကိုဖမ်းမိပြီးပေမဲ့ဒေးဗစ်ကတော့ထွက်ပြေးသွားခဲ့ပါတယ်ပြီးတော့ဒေးဗစ်ကအဲလမ် ਨੇ ကလေးဝီကိုဘေးလို့ရပေါ့ဖို့အမြန်ပဲပြေးသွားပါတယ် ကလီးဝေးစီအသွာအဲလက်ကကောင်းမောင်းနေတုန်းဒေးဗစ်စီကိုနီဟိုကဗီဒီယိုခေါ်ခေါ်ခဲ့ပြီးတော့ခရီပါကိုမတတ်ခင်ဂျီနောက်ရိကိုတန်တူနဲ့ခုတ်ထစ်နေတာကြည့်ခိုင်းခဲ့ပါတယ်ဒေးဗစ်ကအဲလက်နဲ့ကလီးဝေးဘိတ်ကင်းဖုအတွက်ဟိုတယ်ခန်းတစ်ခုကိုခေါ်သွားခဲ့ပြီးတော့ ဖေဗီနဲ့အတူနေဖို့စီစဉ်ပေးခဲ့ပါတယ်ပြီးတော့ကာကွယ်ဖို့အတွက်သဏ္ဍသက်သက်ကိုလည်းပေးခဲ့ပါတယ်အဲ့ဒီနောက်လူပီနဲ့ဒယ်လီယာတို့စီကိုတွွားခဲ့ပြီးအဲလပ်နဲ့ကလီဝီဝီယာကိုထွက်ပေးဖို့အတွက်ဒေါ်လာတိတိမှ5တန်းကျော်ဖွက်ထားတဲ့နေရာကိုတူးယူလိုက်ပါတယ်သူတို့တွွားခင်မှာဒယ်လီယာကသူ့ရဲ့အလုပ်တွေမှာအဲလပ်ကိုမပါဝင်စေဖို့ဒေးဗစ်ကိုတောင်းပန်ခဲ့ပါတယ်ဟိုတယ်အခန်းကိုပြောင်းရတဲ့အခါမှာတော့အဲလပ်ကတေးနေခဲ့ပြီးကလီဝီပျောက်နေတာကိုတွေ့ခဲ့ပါတယ်သူ့ရဲ့မိမကိုမျက်ရည်လဲွှဲနဲ့ကြိပြီးတော့တွေးတွေကိုစေးကြောပြေးလိုက်ပါတယ် ပြီးတော့ဖီဘီကိုဖုန်းဆက်ခဲ့ပြီးကလေးဝေက "तू နဲ့ရှိတလား"လို့မေးလိုက်တဲ့အခါမှာတော့အဲလက်ကကလေးဝေကို "तू မဆောင်ရှောက်ထားမဲဆိုပြီးစာပို့ခဲ့တဲ့အကြောင်းပြောပါရီ"ကိုနီဟိုးကဒေးဗစ်ကိုဖုန်းဆက်ပြီးတော့သူစီမှာကလေးဝေရှိတဲ့အကြောင်းနဲ့"နဏားရီအတွင်းလာမတွေ့ဘူးဆိုရင်တော့တို့ကိုအက်စင်နဲ့အရေးโจပစ်မယ်"လို့ပြောပါရီအခုဒေးဗစ်ကတွေ့အဖွဲအစည်းစီသွားလိုက်ပြီးတော့ဖုန်းကိုပြစ်ဒဏ်များအကုန်ပြောပြလိုက်ပြီးအခုညီတောင်းခံခဲ့ပါရီပြောပြပြီးကနောက်ချက်ချင်းပဲဖုန်းကသူ့ရဲ့လူတွေကိုကူညီဖို့လွတ်လိုက်ပါရီသူတို့ကမူးရစေးလှုပ်နေတဲ့အိမ်တခုမှာကိုနီဟိုးရဲ့လူတွေကိုတက် ကြတာပြီးတော့အဲ့ဒီအထဲကတည့်ောက်ရဲ့ခေါင်းကိုမပိတ်တတ်ခင်မျက်နှာကိုကွန်ကရစ်ပေါ်ဆွေးတင်ပြီးနှိမ့်ဆက်ကြပါလေ။အဲ့ဒီနောက်ကိုနီဟိုးရဲ့လိမ့်စာကိုတွေ့ရဖုံးမှာရှားတွေ့ပြီးတွားခဲ့ပါလေ။အိမ်အထဲကိုရောက်တဲ့အခါမှာတော့ KC နဲ့ဒိုင်နာမ်ကိုလုံချုံစာတွေ့နေရပေမဲ့ကိုနီဟိုးရဲ့အဖွားကလွဲလို့ဘတူးမှမရှိနေခဲ့ပါဘူး။ကလေးဝေကဖုံးရဲ့လူရဲနဲ့ပတ်သွားကြပြီးသူကဘယ်လောက်အထိကြောက်စရာကောင်းတဲ့လူလဲဆိုတာသူမတိတဲ့အတွက်အဖွားကကိုနီဟိုးရဲ့နေရာကိုပြောပြလိုက်ပါလေ။ဒေဘရဲ့ကံကွဲမှုတွေကြားကဖုံးဟာသူ့ကိုအဆုံးတက်ကိုမြင်အောင်ကူညီပေးပါလေ။ डेविड ਨੇ ဖုန်းတော့ကကိုနီဟိုရဲ့နေရာကိုရောက်လာခဲ့ပြီးတော့ डेविड ကအဆောင်တစ်ယောက် ਨੇ ရင်းဆိုင်နေတုန်းဖုန်းကရောကိုနီဟီရဲ့အမျိုးသမီးနဲ့တနတ်သမားတစ်ယောက် ਨੇ တိုက်ခိုက်ခဲ့ပြီးသူတို့နှစ်ယောက်ဆုံးလုံးကိုတတ်ပြပပါတယ်ပြီးတော့သူတို့ကိုသူတို့တိုက်ဆွဲပြီးတော့ကိုနီဟိုရဲ့အခမ်းတဲကိုဝင်လာခဲ့ပြီးကော့ပတာကိုအတေပြစ်တက်လိုက်ပါတယ်ကိုနီဟိုကရေချိုးခန်းအထက်မှာပုန်းနေခဲ့ပါတယ် डेविड ကမပြစ်ခင်မှာကိုနီဟိုကလက်ကိုပြစ်လိုက်ပြီးတနတ်မရှိတော့ဘဲနဲ့လက်နဲ့တိုက်ခိုက်ရပါတယ် ကွနီဟိုကဒေးဗစ်ကိုတတ်နိုင်ခဏဒီမှာဒေးဗစ်ကခုခံကာကွယ်ရေးတင်းတန်းကဆရာရဲ့စကားကိုတတိယပြီးတော့သူ့ကိုယ်သူပြန်တိုက်ခိုက်ဖို့အင်အားတွေးသွားခဲ့ပါလိ။အဲ့ဒီနောက်သူကကွနီဟိုကိုအနိုင်ယူပြီးတော့သူ့ရဲ့ခေါင်းကိုရိုက်ခွဲလိုက်ပါလိ။ဖုန်းကဒေးဗစ်ကိုပြန်လဲကွညီပင်းနိုင်တဲ့တငယ်ချင်းတယောက်စီခေါ်သွားဖို့ပြင်ဆင်နေပေမဲ့ဒေးဗစ်ကသူ့အဖေဝစ်ဆက်ကိုဖုန်းခေါ်လိုက်ပါလိ။ဝစ်ဆက်ကကွနီဟိုကိုဖြည့်ရှင်းပေးတဲ့အတွက် ဒေးဗစ်ကိုဂျေဇူးတင်ပြီးအခုအစည်းပွားရက်ကိုဥဆောင်တော့လို့ပြောပါရည်ဒါပေမဲ့ဒေးဗစ်ကဝက်ဆက်နဲ့ပတ်သက်တာတွေမပါဝင်တော့ဘူးလို့ညင်းလိုက်ပါရည်သူတို့ဖုံးချပြရနောက်ဝက်ဆက်ကပတိကို깟ပြီးတော့ခွစ်လွပါလို့ပြောလိုက်ပါရည်စက်ကားလေးကဒီမှာပဲဆုံးသက်သွားခဲ့ပါရည်ဂျေဇူးပေးကြပရိသတ်များအားလုံးဂျေဇူးအထူးတင်ရှိပါ යි ခင်ဗျာ